တရားတော်နာကြွယောက်လာကြသောယောဂီသူတော်ရှင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစေ။နားရတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိအောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှေးဥစွာမေတ္တာဘုဒ္ဓပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘုညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားသစ္စာယီအမြိုက်စီတော်တို့ကို တိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ခုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သော အကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအဆုံးအမတရားဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2559ခုနှစ်တိုင်အတွင်းရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ်းစောင့်ရှောက်တော်မူလာကြကုန်သော တန်ခံတန်ခါတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကွာဦးဇင်းဤဦးဇင်းအားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲနာကြသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလဲယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပြီးတော်မူခဲ့ကြသော ဘဝတပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေသဖခင်ဂျေဇုရှင်နှင့်မွေသမီးခင်ဂျေဇုရှင်ကြီးတို့၏ဂုဏ်ဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဖျာကြီး၏တိလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြစ်၎င်းဂျေဇုဆတ်သောအဖြစ်၎င်း ဦးဇင်းမျက်မှောက်သို့ယနေ့တရားနာကြွယောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်သောအနေနှင့်ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဒုခေါ်စေသော အလုံးသောတရားနာကြွယောက်လာကြသောသူတော်ကောင်းအပေါင်းတို့နှင့်တကွတောင်းရွေးရွာအတွင်းမိတင်းနေထိုင်ကြသောလူနတ်များစွာတတ္တဝါတို့အားလုံးကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဟုဆိုအပ်သောအာဟုသောတရားများမှရှောင်ရှားနိုင်ကြပါစေ။ ကာယသူစရိုက်ဝစီသူစရိုက်မနောသူစရိုက်ဟုဆိုအပ်သောကုသိုလ်တရားများအစဉ်ပွားများအားထုတ်နိုင်ကြပါစေ။ဗုဒ္ဓမြတ်စွာသာသနာတော်နှင့်ကြုံတွေ့ကြိုက်မှာမိမိတို့ရဲ့သီလသမာဓိပညာသိက္ခာသုံးရပ်ကိုကောင်းစွာဖြည့်ကျင့်ပွားများအားထုတ်နိုင်ကြကုန်သည်ဖြစ်လျက်ဒီတဘောဝဒီတသက်ဒီခန္ဓာအတွက် ธรรมอาสีวะဖြင့်အသက်မွေးဝမ်းကြောင်းပြုနိုင်သောပုဂ္ဂိုလ်များဖြစ်ကြပါစီဒီဘဝဒီခဏမှာပဲသီလသမာဓိပညာပိုင်ရှင်အတ္တိသီလအတ္တိစိတ်တအတ္တိပညာပိုင်ရှင်များအဖြစ်နဲ့မေဖို့နိဗ္ဗာန်မျက်မှောက်ပြုနိုင်ကြပါစီလို့ဥစွာပထမအားလုံးမေတ္တာပို့သပေးလိုက်ပါတယ်နော်ကဲယောဂီတို့ယနေ့တို့တော်ကောင်းတို့ဦးဇင်းတို့တို့တွေရဲ့ လက်ရှိဘဝအခြေအနေကိုသုံးသပ်ကြည့်ရင်ယခုတို့တော်ကောင်းတို့ရထားတဲ့ဘဝသည်တန်ဖိုးမရှိတဲ့အခြေအနေသောဘဝလားတန်ဖိုးရှိသောဘဝလို့
ဘာကြောင့်ဒီလိုဆိုနိုင်သရောကိုဘဝတန်ဖိုးကိုကိုသိရမယ်ဘာကြောင့်တန်ဖိုးရှိတယ်ဘဝလို့ဆိုနိုင်သရောလို့မေးလိုက်မေးခဲ့လို့ရှိရင်ဘသူကပဲမေးမေးကုသိုလ်ကောင်းတို့သည်ဗုဒ္ဓမြတ်စွာ ဤ သာသနာအဆုံးမတဲ့တွေ့မတွေ့မြတ်စွာဘုရားပွင့်တဲ့ကာလနဲ့ကြုံမကြုံကြုံနေဘုရားပွင့်တဲ့ကာလနဲ့ကြုံတော့ဘုရားရဲ့အဆုံးမတွေနာကြားခွင့်ရတဲ့ဘဝဟာတန်ဖိုးရှိမရှိဘာကြောင့်တန်ဖိုးရှိတယ်လို့ပြောနိုင်တယ်လို့မေးရင်ဘုရားအဆုံးမတွေကြားနာရတော့ကုသိုလ်အကုသိုလ်မသိရဘူး ကုသိုလ်အကုသိုလ်တည်တည်လျောက်မိမိတို့ရဲ့ကာယကံဝစီကံမနောကံတွေကိုအကောင်းဆုံးပြုပြင်ထိမ့်သိမ်းလို့ရမရထိမ့်သိမ်းစရာနိလန်ရှိမရှိဟုတ်ပြီအဲ့တော့တတော်ကောင်းတို့မှာဖရာယရဏာနဲ့ကြုံမကြုံတရားယရဏာနဲ့တွေ့မတွေ့ဒါဖြင့်သံဃာယရဏာနဲ့ကိုတွေ့ကြပြီဘုဒ္ဓောလောကေသမုပ္ပန္နောဟိတာယသဗ္ဗပါဏိနံ ဓမ္မောလောကေသမုပ္ပန္နောသုခာယသဗ္ဗပါဏိနံသံဃောလောကေသမုပ္ပန္နောအနုတ္တရံပုညခိတံဒါယရဏသုံးပါးရဲ့ဂုဏ်ကျေးဇူးဗုဒ္ဓသစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်တင်သိမြင်တော်မူသောသဗ္ဗညုတညာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြည်သည်သဗ္ဗပါဏိနံအလုံးစုံသောတတ္တဝါအပေါင်းတို့၏ဟိတာယအကျိုးငါ တတ္တဝါတွေရဲ့ပါတဲ့အကျိုးငါတဲ့လောကီလောကသုံးပါး၌ဥပါဒပွင့်ထွန်းပေါ်ပေါက်တော်မူခဲ့ကြပါဘေကုံဤမြတ်စွာဘုရားလောကမှာပွင့်လာတယ်ဆိုတာကဟောဒီတတ္တလောကကြီးဩကာသလောကကြီးသင်္ခါရလောကကြီးဆိုတဲ့လောကသုံးပါးရဲ့အကျိုးငါပွင့်လာတာဘုရားပွင့်လာခြင်းကြောင့်လောကအတွက်အကျိုးရှိမရှိ တန်ဖိုးရှိမရှိအဲ့တော့ဘုရားပွင့်တယ်ဆိုတာကလည်းပြောအောင်မယ်လောကမှာပွင့်တာဘုရားပွင့်တာမှန်ပြီအခုတတော်ကောင်းတို့ဘုရားနဲ့တွေ့သလားဟွန်းတွေ့လားဘုရားဆိုတာသူ့ကိုဘာလို့ဘုရားလို့ခေါ်လဲလောကကိုအမှန်တရားစီ ဖို့ထုတ်ပြတာဆုံးမတော်မူတတ်လို့ဘာလို့ခေါ်အဲ့တော့အခုဘုရားပွင့်တဲ့ကာလဟုတ်မဟုတ်ဘာလို့ဘုရားပွင့်တဲ့ကာလလို့ပြောဘုရားအဆုံးမတွေရှိနေသေးလို့အဆုံးမရှိနေသေးသေး၍ဘုရားရှိနေတယ်မာထာမာထာမာထာအဆုံးမရှိသေး၍ဘုရားရှိတယ်အခုတတော်ကောင်းတို့ပါ ဖျားရှိလားတောင်းရွေးရွာမှာဖျားရှိလားဖျားရှိပါဘယ်မှာလို့ဟိုဖုန်းကြောင်းတဲ့ဆင်းတူကြီးပြောတာလားဟုတ်ပါဘူးဗျာရွာဦးစီတည်းရဟာပြောတာလားဟုတ်ပါဘူးဗျာဖျားဆိုတာပါလေအဆုံးမသူတော်ကောင်းတို့ရွာမှာဖျားရှိတယ်မရှိဘူးဆိုတာဘာနဲ့သက်သေပြမလဲဆိုရွာသူရွာသားတွေဟာမြတ်စွာဘုရားရဲ့အဆုံးမကိုဘယ်လောက် တန်ဖိုးထားတယ်လေလေးစားလိုက်နာတယ်လေဆိုတဲ့အပေါ်မှာမူတည်တယ်တို့ရွာသူရွာသားတွေကဘုရားအဆုံးမတိုင်နေကြရဲ့လားသူများအသက်တတ်ခြင်းကကင်းရဲ့လားသူများဥစ္စာခိုးခြင်းကကင်းရဲ့လားသူများသားမယားပြမစော်ကားခြင်းကကင်းရဲ့လားမှုသားပြောခြင်းကကင်းရဲ့လားကျန်းသန်းသောယုံညံ့သောစကားတွေပြောခြင်းကကင်းရဲ့လားဂုံးတိုက်သောစကားပြောခြင်းကကင်းရဲ့လားသိမ်ဖြင့်ပေါ်ပြက်သောစကားပြောခြင်းကကင်းရဲ့လားဟုတ်ပြီနော် တင်းရင်တင်းရဲ့သောက်စားမှုရဲ့ချင်းကကင်းသလားဒါကြည့်ဟုတ်ဗလားအဲ့တော့ရွာထဲမှာအရင်သောက်တဲ့လူရှိတယ်ဆိုအဲ့ဒီရွာမှာဖျားမပွင့်သေးဘူးဖျားမရှိဘူးဟုတ်ဗလားကိုယ်အိမ်မှာရောကိုစီကိုစီအိမ်မှာဖျားရှိသလားဘာနဲ့သက်သေးထူမလဲ
เออที่ไอ้เนี่ยหลูတွေอ่ะพระอาสงมากูบะลောက်ไล่น่ะจ้ะตะเลพระရှင်ရဲ့အဆုံးမတိုင်းကာယကံမှုဝစီကံမှုမနောကံမှုခုနကကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်မပြောဘူးလားကာယဒုစရိုက်သူတသက်ချင်းသူဥစ္စာခိုးချင်းသူများသားမရပြစ်မာခြင်းဒီအိမ်เนี่ยหลูတွေกินရလားဟုတ်ပြီเนาะ မှုသာပြောခြင်းကင်းရလားကျန်းတဲ့သောစကားပြောခြင်းကင်းရလားဂုံးတိုက်သောစကားပြောခြင်းကင်းရလားသိမ်ဖြင့်ပေါ့ပြအနှစ်မပါသီလသမာဓိပညာသိက္ခာသုံးရအတွက်မပါသောစကားတွေပြောဆိုခြင်းမှကင်းရလားဟုတ်ပြီနော်ဝစီဒုစရိုက်တွေကင်းရမယ်မနောဒုစရိုက်ဒီအိမ်ထဲကလူတွေအိတ်တာမစ္စည်းယကိုယ်အိမ်သားအချင်းချင်းကြောင့်တယောက်နဲ့တယောက်အိတ်တာမစ္စည်းယကင်းရလား အဘိဇ္ဇာပြပါရကင်းရလားမိစ္ဆာဒိဋ္ဌိကင်းရလားအိမ်ထဲမှာနတ်အုံးရှိနေအောင်မယ်ဆိုတာမိစ္ဆာဒိဋ္ဌိအိမ်ဘုရားအိမ်မဟုတ်ရှင်းသလားဘာလို့ဆိုသူကဘုရားကိုးကွယ်မှုမစင်ကြယ်ဘူးဘုရားတပါးတည်းနဲ့မလုံလောက်ဘူးလို့ခံယူထားတာမြတ်စွာဘုရားပွင့်လာတာလောကအကျိုးငါဆိုတာယုံသလား မြတ်စွာဘုရားသည်သူတော်ကောင်းတို့အတွက်လောကီလောကုံနှစ်ဖြာသောအကျိုးကိုဆောင်းနိုင်တယ်ဆိုတာကိုယုံသလားယုံပါဘူးဗျာမြတ်စွာဘုရားကိုးကွယ်ထားယုံတဲ့အန္တရာယ်ကင်းပါမလားဟမ်ဘေးရှင်းပါမလားဟိုအိမ်တွင်းလိုသေးလားဟိုဘိုးဘွားအောင်ဘုံမင်းကောင်ခင်ဗျားတို့ဘုရားရှင်ရှုပ်ချက်ကိုခတ်နေတာဖျားဆိုတာလောကမှာအတုမရှိအနှိုင်းမဲ့ ဗုဒ္ဓံလောကေသမုပ္ပန္နောဟိတာယသမ္ပပါဏိနံဗုဒ္ဓောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအပေါင်းတို့သည်အများနဲ့ပြောရင်ဒီလိုပေါ့ဗျာဖျားဆိုတာတဆူတည်းပွင့်တာမဟုတ်ဘူးဗုဒ္ဓံသရဏံကိစ္ဆာမိလို့ပြောလိုက်တာနဲ့သစ္စာ၄ပါးတရားသိမြင်ကျွတ်တန်းဝင်၍သတ္တဝါအများကိုချွေချွတ်တော်မူသွားတဲ့ခင်္ဃာဝါလူသဲစုမကဖျားအားလုံးကိုရှစ်ခိုးပြီးသားဖြစ်တယ် အဲ့ဒီဘုရားအားလုံးရဲ့တကူကခင်ဗျားတို့အိမ်တွင်းဖေးယူမမီဘူးလားဟမ်မင်းမျိုးရှင်ကိုမမီဘူးလားကိုမျိုးရှင်ကိုမမီဘူးလားအန်ကုန်းကွန်ရင်လက်ချမီးကိုမမီဘူးလားစဉ်းစားငတုံးနေသဘောပါလားသာသနာနဲ့တွေ့မတွေ့ငါတို့အိမ်ထဲမှာသာသနာဘုရားရှိမရှိဆိုတာအဲ့ဒါအဖြေတွေပဲမှတ်ထားကြ တောင်ပြုံးပြေယရဏကူပြေရောက်ရက်ခန့်နေတာအဲ့ဒါဖရာမပွင့်တဲ့ဒေတာပစ္စံတရိကလူတွေလို့ခေါ်တယ်ရှင်းမလားကိုးကွယ်ရမဲ့နေတဲ့ပုံကိုယ်တွေအဲ့တော့တို့မှာဖရာယရဏရှိမရှိရှိပါတယ်ဓမ္မလောကေသမုပ္ပန္နောသုခာယသဗ္ဗပါဏိနံဓမ္မမြတ်စွာဘုရားဟောကြားအပ်တဲ့အရိယသစ္စာ၄ပါးတတ်မြတ်တရားမဂ်ကင်၈ပါးတရားတော်တွေရှိမရှိအဲ့ဒီတရားတွေဟာ တမ္ပပါဏိနံအလုံးစုံသောတတ္တဝါတို့အတွေ့ဒုက္ခယချမ်းသာခြင်းအလို့ငါဘာလို့ငါတရားဆိုတာတတ္တဝါတွေအတွေ့ဆင်းရဲဖို့လားချမ်းသာဖို့လားတရားအတိကလေးတလုံးရှိတာနဲ့ဘဝဆင့်တန်းနေတဖြည်းဖြည်းမြင့်တက်လာတယ်တရားမသိတဲ့လူနဲ့သိတဲ့လူဘဝချင်းတူသလားတန်ဖိုးချင်းတူသလား ဒါဖြင့်ဘုရားရှင်ရဲ့တရားတော်သည်ခမည်းတော်ကြုတ်တော်ရဲ့အလုံးစုံသောချမ်းသာကိုဆောင်နိုင်မဆောင်နိုင်ယုံသလားဒါဖြင့်တပါးသောအာကိုးစရာလိုသေးလားသေချာမှတန်ခေါ်လောကီသမုပ္ပန္နောတန်ခါတော်အရှင်သူမြတ်တိလောကမှာပေါ်ပွင့်အလုံးသူတော်ကောင်းတို့အတွက်ကိုးကွယ်ရာတန်ခါတွေရှိမရှိတန်ခါဆိုတာမြတ်စွာဘုရားရဲ့အဆုံးမ သီလသမารိပညာသိက္ခာသုံးရကိုကောင်းစွာကျင့်ကြံအားထုတ်နေရတဲ့အားထုတ်နေကြတဲ့ဖရာရဲ့တပည့်သားတန်ခါတန်ခါသည်အနုတ္တရံအနှိုင်းမဲ့အတုမရှိသောပုံညခေတံကုသိုလ်ကောင်းမှုတို့ရဲ့စိုက်ပျိုးရာသူတန်ခါတော်အရှင်သူမြတ်တွေရှိနေတဲ့အတွက်ခမည်းတော်ကောင်းမှုတွေဖြစ်ထွန်းခွင့်ရမရ အခုဒါနသီလဘာဝနာတွေစောက်တည်ခွင့်ရနေတာပွားများခွင့်ရနေတာဘသူတွေကြောင့်သံဃာတွေကြောင့်ဒါကြောင့်ယရဏတို့မှာဘန္တပါရှိတယ်မြတ်စွာဘုရားယရဏရှိတဲ့ပွင့်ထွန်းလာတဲ့အတွက်လောကအတွက်အကျိုးရှိမရှိလောကကိုအသာထားမိမိတို့အတွက်ကောယုံသလားငါတို့မှာဖျားမတပါးကိုးကွယ်ရ
ဗုဒ္ဓံမေတ္တရဏံဗုဒ္ဓံတရဏံယသမိဗုဒ္ဓံမေမေငါတို့အတွက်ဗုဒ္ဓံမြတ်စွာဘုရားမှတပါအညာမတပါကိုယ်ွယ်ရသိကြတယ်နော်ဗုဒ္ဓံတရဏံကိစ္စမိဘုရားကိုယ်ွယ်ပါဤဗုဒ္ဓံပူဇေမိ ဘယ်လိုပူဇော်ဘုရားကိုဘာနဲ့ပူဇော်အဲတရားနဲ့နားထောင်ကောင်းယုံစကားလှယုံပြောတတ်ယုံနဲ့နေရာမကြသေးဘူးကျုပ်ကခင်ဗျားတို့ကျုပ်တို့တမ္မအယတ်တို့အယတ်သားတွေဘက်ကယက်တီနေတဲ့ဘုန်းကြီး နော်ဟိုစကားလှလှတွေကျုပ်မသုံးတတ်ဘူးနော်ကြိုက်လည်းမကြိုက်ဘူးခင်ဗျားတို့နားလေတဲ့စကားနဲ့ပဲပြောမယ်ဖျားကိုဘယ်လိုပူဇော်မလဲလို့ဆိုရင်အယက်သားနားလေတဲ့စကားနဲ့ပြောဖျားစကားနားထောင်ခြင်းဖြင့်ပူဇော်ပါမယ်ဖျားမှတ်တာတရားနဲ့ပူဇော်မယ်ဒီဘာတွေရောင်သွားတယ်မလုပ်နဲ့တရားဘယ်လိုပူဇော်မလဲလက်မဆုံးခင်ဗျားတို့စကားချင်းလားကိုအစင်းနဲ့ကိုတီးစင်တာလားဟောသွားမတီးစင်တာတွေရမ်းပြောမနေနဲ
ไป ลูก ဘုပညာမဲ့တွေနှိတ်ကွနေတာသူတို့ထက်တွက်နေလို့အဖို့ပဲနောကအချိုးကိုဘယ်လောက်ဆောင်နိုင်တယ်လဲလူအများရဲ့အချိုးကိုဘယ်လောက်ဆောင်နိုင်တာသူတို့သိရမဟုတ်ဘူးအဲ့တော့အယသဟအယသစကားနဲ့ပဲတို့ပြောမယ်ဘုရားဥပါနဲ့ပူဆောင်မြတ်စွာဘုရားစကားနားထောင်ခြင်းဖြင့်ပူဆောင်မယ်ဒါကြောင့်ဗုဒ္ဓောမေတ္တရဏံအဉ္ဉာဏတိဗုဒ္ဓံတရဏံဂစ္ဆာမိဗုဒ္ဓံပူဇေမိပြန်ပြော မြတ်စွာဘုရားကမလုံနယ်လို့တားမြစ်ထားတာသည်အပြစ်ရှိလို့လားမရှိလို့ဆင်းရဲပေးမှမို့လို့လားချမ်းသာပေးမှမို့လို့နော်တားမြစ်ထားတယ်ဆိုတာဆင်းရဲစေတတ်တဲ့တရားတွေမို့တားမြစ်ထားတာယုံသလားအဲ့တော့ဗုဒ္ဓံပူဇင်းမိဘုရားကိုပူဇော်ပါဤဆိုတာမြတ်စွာဘုရားဆွန်ပန်းရေချမ်းကတ်လို့အဲ့ဒီပူဇော်အထူးကိုမြတ်စွာဘုရားကနှစ်သက်သလား ပစ္စယာအဓိကသမမဟုတ်မြတ်စွာဘုရားသည်တရားအတွက်ဘုရားဖြစ်လာတာတရားနဲ့ပူဇော်ခြင်းကိုသာအလိုရှိတယ်ဟုတ်ပြီနော်တရားနဲ့ပူဇော်ဘယ်လိုပူဇော်မလဲဆိုတော့မြတ်စွာဘုရားရဲ့စကားအတိုင်းအဆုံးအမအတိုင်းလိုက်နာကျင့်သုံးခြင်းဖြင့်ဘာလို့ရမလဲပူဇော်ရမယ်ဘုရားအဆုံးအမသာသနာပဏ္ဏရရှိတယ်သာသနာပဏ္ဏရရှိတယ်ရင်းရင်းတင်းတင်းပြောနေရမယ်ဗုဒ္ဓဘာသာတွေ အသံဘာလို့တိုးသွားတာလဲသာသနာပဏ္ဏရရှိတယ်လှုပ်ဆက်မှာတရားဟောလို့ခင်ဗျားတို့ဖမ်းမယ်လို့ရှိလားကျုပ်တောင်ဒီဘွားရဲတင်းတင်းပြောနေကြဘာမှခင်ဗျားတို့အပြစ်ဖြစ်စရာအကြောင်းမရှိဘူးသာသနာပဏ္ဏရရှိတယ်ဘာလေးလဲပြောသီလသာသနာအသုံးမကျတဲ့မြန်မာလူမျိုးတွေသာသနာ၃ရက်တောင်ဖြောက်အောင်ပြောတတ်သေးဘူးဟမ် 3ရက်သိယုံနဲ့မသိဘူးအကျိုးမရှိဘူးသာသနာ3ရက်ဘာတွေလဲလို့မေးရင်သီလသာသနာသမာဓိသာသနာပညာသာသနာပါဖေဖြေဖြေသာသနာသီလသာသနာပညာသာသနာသီလကိုဟာကိုတောင်ရောင်ဝါးဖြစ်နေတာသူများလှည့်ရန်လုပ်နေတယ်ဘယ်သူမှလမ်းဖြတ်ဘူးနင်တို့ကနင်တို့ကိုပြက်နေပြီသာသနာအထူးပြီလာပြောမနေ သာသနာ၃ရက်ဘာမှမသိပဲနဲ့ဘယ်သာသနာသွားထိမ့်မှာမလဲတော့ဟင်ရှင်းတယ်နော်သဘောပေါက်လားသာသနာ၃ရက်ဆိုဘာမှရောင်နေတာတချို့ပရိယာပရိပပရိဝေဒရမ်းလို့မနေနဲ့အဲ့ဒါမင်းတို့အလုပ်မဟုတ်ဘူးသိရမှာသီလသာသနာသမာဓိသာသနာပညာသာအဲ့ဒီသာသနာ၃ရက်ကိုပဲပရိယတ္တိဆိုတာသီလသမာဓိပညာသိက္ခာ၃ရက်ကိုသိအောင်သင်ပေးတာ ကိုယ့်ဟာကိုဖတ်တာမှတ်တာကိုယ့်ဟာကိုဖတ်လိုက်ရတယ်ကိုယ့်ဟာကိုရှာလိုက်ရတယ်သူများသိမှမဟုတ်ဘူးတော့ပါလားအဲ့ဒီသီလသမာဓိပညာသိက္ခာ၃ရာကြောင်းသိအောင်သင်ကြားတာကိုပရိယတ္တိအဲ့ဒီသီလသမာဓိပညာသိက္ခာ၃ရာကိုသိပြီးတော့ကျင့်တာကိုပရိပတ္တိ
And a thousand are changing some shall knee call. Hobula. Thousand are changing and even the needle. Bari yadi, thousand are, bari badi, thousand are, badi, way da, thousand are, dama, thousand are, pew knee. The shiny lamp, she. Sheila. Thousand are going to get the jay, the lava mari, jinya, they car, jump, the on. Mia, we be am, and a bari yadi. Hobino. ไอ้ที่ท่านน่ะไตขาต้องอยากกูจิ่นနိုင်အောင်အားထုတ်အောင်အဲ့ဒါပရိပတ်တိတိပြီးမကျင့်ရင်တော့သာသနာတိမလားတိဘူးအတိလဲမှန်ရမယ်အကျင့်လဲမှန်ရအတိမှန်အကျင့်မှန်မှပရိဝေဒဆိုတာအဓိသီလအဓိစိတ်တအဓိပညာခုတော်ဘောင်းတို့ဦးဇင်းတို့ရဲ့ပန်းတိုင်ဟာအဲ့ဒါပဲအဓိသီလကိုယ်တဏ္ဍာမှာခိုင်မြဲတဲ့သီလရှိရမယ်မရှိရမယ် อธิสิทธิ์ตระณกုံเมยะเมโลกมาพญาเตยตันกาแท้ล้วไปแล้วโกกวยเสียตะชาโกกวยเสียชาเสียบ่รู้တော့ตัปปิตัตตะกัมมะตะกาตัตตวะฤหาบ่ดูจ่องผิดกันจ่องผิดนี่ล่ะไขมาได้สิทธิ์ตะชีอ่ะตบอบาล่ะไม่สาดิฐิอายุไม่ใช่หรอก องค์พลัดลุกไปโลยาล่ะเกตินရှင်ဆိုတာရှင်ဖြန့်စင်းရှင်ဆိုတာရှင်လူသားအလုံးကိုစားဖို့ကိုစိုက်ပြီးကိုအတွက်ကိုလုတ်ခဲ့ကြဟုတ်ကဲ့လားလိမ်မာတဲ့လူချမ်းသာတယ်မိုက်တဲ့လူမွဲတယ်မိုက်လို့မွဲတာပြစ်တာထားလိုက်သူ့မိုက်ပြစ်နေသူရှင်းလားတဘောပေါက်သလားအကြောင်းကောင်းမှအကြောင်းမှန်မှ ဖြောင့်မတ်တဲ့စိတ်ရှိရမယ်အဓိစိတ်တာအဓိပညာပညာဆိုတာအနိစ္စဒုက္ခအနတ္တလောကမှာဘာမြဲတာရှိလဲလောကထဲမှာနေရင်ဘယ်လောကချမ်းသာလို့ဘယ်လောကမှာမချမ်းသာဘူးဒုက္ခဘယ်လောကအဆိုးရလဲကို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 အဆိုးရလဲသူတပါးဘူး จีนัตตะละဒါဖြင့်တရားဆိုတော့တရားအသိရှိထားတဲ့ပုဂ္ဂိုလ်သည်တဲ့ဒုက္ခရချမ်းသာတယ်ဘာလို့ချမ်းသာလို့ဆိုတော့မတရားတဲ့အလုပ်ရှင်းသလားအကြောင်းကောင်းရင်အကြောင်းမှန်တော့ကောင်းပြီတန်ခေါ်လောကီသမုပ္ပန်တော့အနုတ္တရံပုံညာခိတ္တံတန်ဃာတော်ရှင်သူမြတ်တွေရှိနေတဲ့အတွက်ကုသိုလ်ကောင်းမှုတွေစိုက်ပျိုးဖို့လေယာမြေကောင်းတဲ့ဖွယ် မျိုးစိဘလောက်ကောင်းကောင်းလေကောင်းမှအပင်တန်းဟင်လေယာမကောင်းရင်အပင်ကျင်တတ်သလားအဲ့တော့တန်ဃာဆိုတာဘုသူ့အဆုံးမတိုင်းကျင့်နေတာမြတ်စွာဘုရားကြီးအဆုံးမတိုင်းသီလသမာဓိပညာသိခါသုံးရပ်ကိုဖြောင့်မှန်စွာဖြည့်ကျင့်မှတန်ဃာလို့ခေါ်ရှင်းပြီနော်အဲ့တော့အဲ့ဒီလိုတန်ဃာတော်ရှင်သူမြတ်တွေ ရှိတဲ့အတွက်ဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုအားထုတ်ခွင့်ရမရအဲ့တော့တန်ဃာတော်ရှင်သူမြတ်တွေသည်ခမည်းတော်ကြုတ်တို့အတွက်တန်တရာခရီးကိုကောင်းမွန်လွန်မြောက်စေမဲ့ဟောနှမျိုးပြောတယ်တန်တရာခရီးကိုကောင်းမွန် ဒါနသီလဘာဝနာကောင်းမှုမပြုတ်ဘူးတဲ့ပုဂ္ဂိုလ်ဟာမြင့်မြတ်တဲ့ဘဝကိုရမလားမြင့်မြတ်တဲ့ဘဝဆိုတာကအခုတော်ကောင်းတို့ကိုယ်အသက်မွေးဝမ်းကြောင်းအတွက်ကိုစဉ်းစားကြည့်တာဒီထဲမှာခိုးစားနေရတဲ့လူတွေပါလားဟမ်အတန်တိုးသွားတယ်သူများအသက်သတ်မှတ်စားရမယ့်လူတွေရော ဟုတ်ပြီသူများသားမယပြင်းမဆော်ကားပြီးရှာဖွေစားတောက်နေရတဲ့လူတွေရောဟုတ်ပါဘူးဟုတ်မှုသားပြောပြီးစီးပွားရှာရတဲ့လူလာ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 ဟမ်မြင့်မြတ်တဲ့ဘဝနဲ့ယုံညံ့တဲ့ဘဝဆိုတာအဲ့ဒါပဲမြတ်သောဘဝကိုရောက်လာမှဘဝဆင့်ကနန်းကတဖြည်းဖြည်းမြင့်လာမှနိဗ္ဗာန်မဲ့ဖို့နဲ့ထိုက်တန်တဲ့ဘဝကိုရမှာ တယ်လို့မဟုတ်ရင်ယုံညံ့တဲ့အလုံးနဲ့ပဲအသက်မွေးဝမ်းကြောင်းပြုတ်နေရတယ်ဆိုရင်ယုံညံ့တဲ့ရုပ်တဲ့ရုပ်ညံ့တဲ့
Yau de soa so yau la de. Kudo de yari so yau la de. Ye chen de nyan la de. Sita de nyan pin la de. Kolo lwa de gu ya ye. Sita makai ma de lwa. Koma la ma kola. Era nyan la. Nyan pin de lwa. Koma ya me so ye. Sita mi ma de bo gu miya jada. Adada de kana ma kolo. Kwa dhavi. Pina. Jadi bimana ingat ni soyo lara. Nyam pina boguri lenjau. Yau nyam ne boguri miya lalu. Yau lara. Kudu diari soyo lara. Ati nyam binyari soyo lara. Eh? Diro sida di nyam pina lara. Ko sara lu, leng sara lu, lu sara lu miya lara. Sina la? Eno nyam pina lara. Ba wengjian chanda la sinye la. Eh, aku senyap ni dah, mua, mua, mua ti ni dah. Pajang lelu, mui, eri, yongnya ni pokuri, mianlah tu. Siapa lah? Tapi, jangan tumbal di, turu awal tu, uzen tu tu, gugu ya, semua, pima pih. Di lama, di ni, tu. Beramata, beramata desa lu amni betare. Brahmata sura mapau mabiyan mangan no tisa sura amandaya. No? Di dhinga veroma mapau biyan bulu solo jimbo yabare. No? Adi adhinji ye tanipje teimapje ku balo ni jat. Teya alu pe ni da. Balo ni da? Dini teya nala jala luri ala balo ni jala. Teya alu pe ni da. Matha matha. Balo ni da? Go, balo ni dia suatu. Oh, go itu mengelak di dia. Go paling memandai hoon ni dia berdua silo. Kamian lo si ni lo, tapi lo si ni lo lo biawa mah. Dah go mesti dah bu. Eh, elok lara pogo aluha. Tanya alupi ni dia pogo ni home home. Eh, elok mah. Danan tegada dobanan, danan batia mukdaman. Dana uzo gadang, megang dana mauka badang warang. Dana daya di tegada nabi i, dobanan saundan ligaji badi. Dana kau mu piuye, peduare ligare. Nabi dede saundan, nabi dede ligare. Hobi no? Laome, dana daya di utama miala zuata do. Bhatiyan bhava miyazvatandaya dwe yekha doji bhavedi. Bhava miyazvatandaya dwe dana ka bhare. Yekha do. Dhalen lu am lua. Dana yekha ma bhare lure jara. Kunya daya bhoya dao yuare me malamana naim. Yuana ro gane rave. Toja toja re insa om. Yekha do ma bharo tu utho tu se michao. Siapa? Mian dah luna, yau dah lusora, era kuara. Tiap buah silu down, tiap nama tuan naim. Alu silu, alu tham tuan naim. Jika ada luna, tawa bahagia. Tuan dah kah dua jam jasa ini ada. Tu mian tiap buah sura kuma buah naim. Tu mian tiap atau yang sekarang buah sura le, buah naim. Ero dana jika ada kah luah meluah. Hobi. Dana daya di utama miala zwata do bhatiya bhava miya zwatandaya dwe yekha doji bhavedi. Dana daya di mega lanjau khayi gaundo uzo gadam chau miyau mamma yau sedai. Dana daya si de luma laman tui me. Pare. Dana daya si ma. Dana kau mu masyur dia luar. Dia mana mana naik musuh. Macam si bari di mula. Dia atau naik tuan si mula. Dana musuh nenek dia bawa. Kau tak wanda kado dah. Mampu long do. Dia nak buat kau ini le. Masih bu. Tahu apa la? Enam macam si bawa lembur bawa yau cinya le. Bah kau mu bayam. Tahu parmi serba apa dong se. Bukan macam soal long le yaru. Kaya parmi pihce neka. Dana parmi yasa. Biasa le? Dana di, ye jimi ji? Alung tuan, tadi tabu lu amaluwa. Kau mi, nautan lau mi.
Dana dana dayadi walam yala zwado mauka badan neiban yao jiao dayagao asi aman shibawi di dana dana daya beti po umare megin shibane duibu yale dana be neiban yao fu wale dana yadua yikha duga le ho kutini durano bala luda le sura di Tanandi, Tegada, Nabi, eh? Topan, Liga. Tro, Nabi, Sura, Camero, Nalu, Matune. Bawari, a Saint Mila, Bodre, Liga, di. Hoglai. Tana, Muse, Michido, Camero. Ayatema, so you the Gashi body. Mashi, Kono, Mala, Aramata. Uma, Tauma. Holabi. Dana muse ma ongere bugua. Umama down. Umama down now go wanta kantwa. Koma yaromesu koi. Leima yaromesu. Leimi. Koza leinzane yare lude ditema bama ba. Dune de miyaji. Bama shao biomi. Dabo bala. Tema sanyaona lubala. Bama mizi amru. Sanyao yoyaona da koi be. Eh? Where down at the mule? Yawn it down at the mule. See yawn it, Luo. Do do it. That's GJ Baba Utalo. No, my man, I got your mother again. The whole badala. Shin and all? Call me, Dabi, Dana, Musey, Ye Jimmy G. Thank God that's what I'm not BG by Madonna, but why sent down by Hillar? Mila is what Kosazi, I'm a Lure Boa. Down Sazi, I'm a Lure Boa. Eh? Google Udenu Takado Jong Vido, a Lodi Muson La Ade, D Loga, Wingui Gone, D Loga, outside Gone, Nala Bida, a Pier, Camero Yi, and Mace Vida, Camero Yi, do Sienida, Tanalo, Dumingalaro, La Bida, a Cosa, Lainsa, Downsa, Melugo, Josie, Veroma, Milane, Lo, Joe, me, Pio, Tan Shindo, and then we want Jong Never, Joe Shaju, me. Don't be so young, Lomamlo. เห็นล่ะตบบ่ได้ล่ะยောက်จ้ายิ้มมาอีเตี่ยวลงขึ้นนี่ยะตันเนี่ยတော့โคซ่าได้อလုံးမျိုးတောင်းซ่าได้อလုံးမျိုးလိန်ซ่าได้อလုံးမျိုးမဟုတ်လို့ပြန်ပြောရတယ်မှတ်ထားမှတ်ထားตบบ่ล่ะလူဘဝရောက်သာသနာနဲ့တွေ့နေရတဲ့ခင်ဗျားတို့အဲ့ကျင့်နေမရှောင်နိုင်ဘူးဆိုဘယ်တော့မှချမ်းသာ ไม่เอาตบบ่ได้ไอ้เอออเน้งเงินเหมี่ยวหลอกเกลีฐานะทีเป็นเลยตรอกก้องโตด้วยอโจมยามะมะเอ้ยไอ้เราก็เมษวะพระศีลกุรุเมจีပြောท่าได้สกาตะบုတ်ပြောป่ะเอวันสะไบกวยสานิยงฐานะตันวิภากัตตะวิภากังยัตถาหันสานามินัตตตวะบงสียงนัสสะนิตันไมเสยะ มลังสิทธังปริยาดายาดายะดิฐิยะภิกขเวตุรโกงโนดานะตันวิภากัตตะเปกังวิปัญจินเสทนาอิวิภากังอโจโกสานามิยัตถางาพยาติโดมุตะเกโตเอวนตัตถาโทอตุตัตถาตัตวะโตติเสสานิยงอเกยฤติจะกุญญาอัน เอวังอิโตติติสิโตอัตตนามิมิติบงสิทธัพพะโตสะอะโตอะยาวัตถุโตมะปริตังตุระบะโตอาอัตตะตวะมะเปกงมุ่ยฤณะบงสียะมะสานัยกงยะเมสิยะมะลินสะวันโตจินติหุโตอัญญะเจติแลเนตันตัตตานันโทตัตตวะโตอิสิทธังสิกโกปริยาดายะ ထဝန်းကျင်မှနှိမ့်ဆက်၍နာဒိဋ္ဌေယမတိယဒါကဘာသာပြန်ပေးလိုက်တာကဲအရသာနာလည်းအောင်ပြောမယ်အနှဲငယ်မြလောက်သောဒါနာကလေးရဲ့ရရှိမဲ့အကျိုးကျေးဇူးတွေကိုငါဖရာသိသလိုများမင်းတို့သိရင်တဲ့ဖရာကပြောတာဟုတ်ပြီနော်ဘာမှမပြောပါလောက်တဲ့အနှဲငယ်မြလောက်သောဒါနာကလေးကပေးလာမဲ့အကျိုးတွေကိုမင်းတို့သိထားတယ်ဆိုလို့ရှိရင် ကိုစားမဲ့အစာတွေကထမင်းတွေကသူများကိုမပေးသေးမလူသေးပဲနဲ့စားကိုမစားနိုင်ဘူးလေမြို့ရှင်းသလားဟဲ့
มันลุยาเบ้กูมันดีไหนเนาะบ่าวซออเน้งเงินเมียตอดานะเยอโจกูตีโลพญาตีตะโลเมียเมนูตีหินเนี่ยหอบพี่เนาะกูซ้ําแม่อสากูตูเมียกูมันลุได้เบ้เนี่ยเมนูไม่ซ้าနိုင်มูเนี่ยกูปิสิกูวนโตได้สိတ်หาเมนูสีมาลงวะชื่อดอมาบ่ฮู้ลูกเมียสวาพญาก็ดานะอาจารย์กูบอกเลยหอบล่ะเฮ้ เออดิเนดานะอาจารย์ติอ๋อ조사จักบ่รู้อ่ะบ่รู้อ่ะแกดานะโซเรติเปญนี้เนี่ยนับปีเลกาติจี้ก็ละตัดลงยะไม่ยะไม่ได้แม้กินชิปองเนี่ยละด้ล้วยไหนไม่ด้ล้วยไหนนิพพานแม้ผู่ก็ยะไหนไม่ยะไหนยงดล่ะแกดาภิญยงจีตระยงจีอ๋อดินี่วิมานะวัตถุเดกะวัตถุตะบုတ်กูอุเซนโตตรอกองโตนายะเนาะอาสามะ ဒါယိကဝိမာနဆိုတဲ့ဝတ္ထုဒီနေ့တတော်ကောင်းလို့နားမယ်เนาะအာစာမဒါယိကအာစာမဆိုတာတရားမဟုတ်ဘူးထမင်းကျိုးအာစာမထမင်းကျိုးဒါယိကမှာထမင်းကျိုးလူတဲ့အလူရှင်ပါတယ်ပါတယ်အလူရှင်ဒါယိကမှာကြီးအကြောင်းဝိမာနဆိုတာအဲ့ဒီအထမင်းကျိုးလူပြီးတော့နတ်ပြည်ရောက်သွားတဲ့ဒကမာကြီးအကြောင်းကိုဒီနေ့နားရမယ် ဘာလေးလူတာမင်းကျိုးကဲကြည့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရာဇဂျိုပြီဝေလူဝန်ကျောင်းမှာတရင်သုံးဘယ်မှာတရင်သုံးရာဇဂျိုပြီအဲ့လိုတရင်သုံးနေတဲ့နေအချိန်မှာဟောဒီအာစာမနိုင်ဤကာမကြီးဖြစ်လာမဲ့ထမင်းကျိုးအလူရှင်ဖြစ်လာမဲ့ဒကမာကြီးကတထေးတကြွယ်မျိုးဒကမာကြီးလို့ပြောပေမဲ့ငယ်သေးတယ် ကျွယ်မျိုးမိသားစုမှာဖြစ်ပြီးတော့သူတို့အိမ်တအိမ်လုံးဟာတဲ့မွေစိတ်ကဲ့သို့ပြင်းထန်တဲ့အနာရောဂါကပ်ရောက်ပါတဲ့မွေစိတ်ကဲ့သို့ပြင်းထန်တဲ့ကပ်ရောဂါဆိုအနာဆိုကူးဆက်ရောဂါဒီရောဂါကြီးဝင်တော့တအိမ်လုံးဖြုတ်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 နဲ့သေးတာဒီဒကမာလေးတယောက်ပဲကျန်တော့ ကျွန်တော်သူကလည်းကျန်တဲ့လူတွေသေတော့သူလှည့်ပြီးမကယ်နိုင်တော့ဘူးကယ်လဲသူ့ပါသေးမှာဒီတော့သူ့စီမရောက်ခင်စားထဲမှာတော့အိမ်နောက်ဖေးပေါက်ကထွက်ပြေးတယ်ဆိုတော့ခြေဥ့တဲ့အပြေးရတာဟုတ်ရဟုတ်ပြီနော်အဲ့တော့အိမ်နောက်ဖေးပေါက်ကနေထွက်ပြေးပြီးတော့စွမ်းနိုင်သလောက်ပြေးခြေကုန်းလက်ပန်းကြစီအထိပြေးပြီးတော့ရာဇဂျိုပြည်တဲက စိတ်ကောင်းရှိတဲ့အိမ်တအိမ်ကသူ့ကိုကယ်ထားတော့အဲ့ဒီအိမ်နောက်ဖေးလေးမှာအဖီလေးချနေဟုတ်ပြီနော်ညာစကြိုးကအိမ်တအိမ်ရဲ့အိမ်နောက်ဖေးမှာအဖီချနေပြီးတော့အဲ့ဒီအိမ်ကကြွေးတဲ့ထမင်းကြံဟင်းကြံထမင်းကြိုးဟင်းကြိုးဟုတ်ပလားဒါလေသူတို့သနာသဖြင့်ပေးကမ်းတာလူကလည်းရုပ်ရည်စုပ်ပြတ်နေပြီတထေသမီးဆိုပေမဲ့ဒုက္ခမျိုးစုံကြုံတွေ့လာတော့ဒုက္ခမြဘေဒီဘေစုပ်ဖြစ်နေတာ
ujian, turu pira lini miada bi ini, tu mian ini nama kapiro ni de, ni de kemar. Dan ini jadu, si maha kata ba si miaji, betul lo. Si maha kata ba, lo tu pira si kuro miaji, maha tawa kaji, no? Si maha kata ba si miaji ga, tu ye lo ga, tu ba lo li si de le lo solo, tercapu guru lo. เตียหอจินอลุเนี่ยตาตนาโกปิสุส่องชอดเตอลุตูเต็มไม่หลุตูนั้นมาแลตะเป้ตะบันเต็มมวยเลยไม่ใช่มวยแลตัวก็ไม่ก้าวหลุตูจ้องสิเนาะตะเป้ก็ตูจ้องมีชุตัวเออตะเป้อซุ้มมาก้าวอินตาตะเป้ก็จ้องมีชุตัวหลุสิมากัตตะบายีนอกถ้าตะเป้มันมวยดอกเออตูบาลุเลยสรอกอฉิ่งนี้เนี่ยเมียสวาพยาศีดีตะสาอีจั่วฉีเดนอกตูไม่ไล่หาวุโซยิ่งฉิ่งอ้ายะเดสรยิ่ง9 เนี่ยพระธรรมบาวนซาบีนี่9เนี่ยคนละลีพระธรรมบาวนซาบีแล้วพระธรรมบาก็ท่าได้เฉยมาไอ้นี่พระธรรมบาท่าได้ปู่กูก็ซ้นล้องลูยาได้ปู่กูอ่ะเดชธรรมอโจพี่พี่รออะไรซินเยได้ปู่กูนี่กูตุญญ์กวนเยแท้มาช้าพี่รอเบตุกูดีนี่ฉิ่งเหมี่ยวมาเลยเบตุกูเกเตียมาเลยสรพี่รอไอ้เดียว
အဲ့တော့ရှင်မကသမကြီးကအဲ့ဒါလိုပဲခုနှစ်ရက်ပြည့်လာဖလားသမဘာဝင်စားရကနေခုနှစ်ရက်ပြည့်လာလောကဒကြီးကိုကြည့်တယ်ဒီနေ့ဘုသူကဲရမလဲကြည့်တော့ခုနကသူများအိမ်နောက်ဖေးမှာကတ်စားနေရတဲ့ဒကမာကြီးကိုတွားပြီးတော့မြင်တယ်ဘယ်လိုမြင်တာလဲဆိုတော့ဒီဒကမာကြီးမှာသရဏတရားရှိသလားကြည့်တယ်ရှိတယ်ဒီဒကမာကြီးရဲ့အာယုသင်္ခါရအသက်ကိုကြည့်တော့ညဆိုသေးတော့ ဟုတ်ပြီနော်ဒီနေ့ညပဲသေးမှာဟုတ်ပလားအဲ့တော့ညသေးတော့မယ်ဒါဖြင့်သူ့လားရာဝေါ်လို့ကြီးလိုက်တော့သေးကြပေါ့ဘယ်တော့တဲဦးသူ့လားရာသေးချာနေပြီတဲဦးဘာလို့ဆိုသူ့မှာကောင်းမှုမှာမရှိပဲအခုသောကပုရိဒီဝါတွေမဖြစ်မဖြစ်စားရမယ်တောင်းရမယ်အမိဖာဆွေမျိုးညာတကာအကုန်ပျက်စီးပြီ ဟုတ်ပြီနော်ညာတိပြဒနာဘောကပြဒနာစီစဉ်ဥစ္စာရောရှိသေးလားမရှိတော့ဘူးဆိုတော့ဒီပြဒနာတရားတွေနဲ့ကြုံတွေ့တော့သောကပရိဒေဝတွေကြုံမကြုံအေးအဲ့ဒါလို့သောကပရိဒေဝတွေကြားထဲကနေသေရင်သောကဆိုတာဒေါသနဲ့သေရင်တေဦးတန်းနေတာပဲဒေါသနဲ့သေရင်တေဦးတော့သေကဏိမြတ်မျက်ရည်ကြသောကပူဆွေးနေရင်ဘာမှဗေဒင်မမေးနဲ့ဆံကုန်းနဲ့ ဗေဒမင်းနဲ့ဆိုအခုဗမာပြည်မှာခတ်ကြောင်ကြောင်နေရှိသေးတာဟုတ်တေသွားတဲ့လူပဲရောက်နေတာဘယ်ခေါ်ပြီးအမြဝေရမှာအယူတွေတော့ပါလားဘုန်းတော်ရဲ့တရားတော်တွေရှိရသန်းနဲ့တော်တော်ပေါ်ချာချာနိုင်တဲ့တိုင်းပြီဒါမရှိဘူးတော့ပါလားကိုယ့်အကိုမကျေနိုင်အိမ်မှာနာမည်ခေါ်အမြဝေမရောက်လားအဲအဲ့ဒါဟိုလိန်စားတဲ့လူတွေနောက်သွားပြီးတော့အဟုတ်တယ်ဘယ်ဘဝရောက်နေ တော့ဘယ်ပိတ်တာတွေလန့်ခေါ်ထားမှလည်းမသိဘူး။တော့ပါလား။အဲ့ဒါ။ဒေါသနဲ့သေရင်ငရဲမှာဘဲမှခေါ်မရတော့ဘူး။အချိန်မမီတော့ဘူး။ရှင်းသလား။ဟုတ်တယ်။ကျမ်းမသေးမဲ့လူပါလား။ပါပါ။ကြပါစိတ်နဲ့သေးကြ။လေ့ကျင့်ပြီးပြီလား။အစင်းသင်းဖြစ်ပြီလား။ဟမ်။သေဖို့အစင်းသင်းဖြစ်ပြီလား။ ကိုကိုကိုမိပါဟုတ်ပလားကျုပ်ကိုဖြေနိုင်တာမဖြေနိုင်ပြဿနာမရှိဘူးခင်ဗျားတို့ယင်ဆိုင်ရမယ်ဘယ်ချိန်သေးမယ်ခင်ဗျားတို့သိလားမသိရင်ခုကလေးကအစင်သင်းဖြစ်နေဖို့လိုအပ်မလိုအပ်ကြည့်ဒီမှာအလွန်ဆင်းရဲတဲ့ဓကမကိုရှင်မကသဘာကတွေးသွားပြီတွေးသွားတော့ဒီပုဂ္ဂိုလ်ကိုကယ်ရမယ်ငါကယ်မှဖြစ်မယ်ငရဲရောက်တော့မှာ မြင်ထားတဲ့အတွက်သူတော်ကောင်းပညာရှိသံဃာတော်အရှင်သူမြတ်ရှင်မကသဗ္ဗရှင်မြတ်ကြီးကတင်ငန်းလေးပြင်ယုံပြီးဆုံးခံကြွဆုံးခံကြွတော့ဆုံးခံကြွရတဲ့ဆိုရင်မဲ့အရင်ဆုံးရောက်လာတာသကြမင်းဟုတ်ပြီနော်သူဆုံးခံကြွတာဟိုသူများအိမ်ကစားနေရတဲ့ပုဂ္ဂိုလ်ရှိကိုဆုံးခံတော့သကြမင်းကရှေ့ရနေလူသွန်းကောင်းလှုပ်ပြီးတော့တပည့်တော်လူပရစေဆုံးလူဖို့လာ ဟဲ့တကြတဲ့နင့်ကိစ္စမဟုတ်ဘူးတဲ့နင့်မှာကုသိုလ်အရှိန်စောကုသိုလ်ရှိပြီးသားကိုစည်းစိမ်နဲ့ကိုရှိနေပြီးသားနင့်အတွက်မဟုတ်ဘူးတဲ့ငါအလူခံထွက်လာတာခိုးဆင်းရတဲ့အတွက်ဖဲရှင်မကတ်တပါမောင်းထုတ်လိုက်တကြနောက်ဆုတ်သွားနောက်ဆုတ်သွားပြီးတော့ဒီဒကမာကြီးရဲ့နောက်မှာထမင်းဂျိုးလေးထမင်းဂျိုးလေးထမင်းအကြံလေး ညကထမင်းကြံလေးဟိုကစပေးထားပုံရတယ်မနက်စာမရောက်သေးဘူးအဲ့ထမင်းကျိုးလေးကိုသူ့ခွက်ပေစုပ်ပေပွနေတဲ့ခွက်ဆိုတော့သူ့မှာသူများအိမ်ကနေရတာဆိုတော့ခွက်လည်းဆေးနိုင်ပုံမရပါဘူးဟုတ်ပြီနော်အဲ့ဒီပေတေတေခွက်ထဲမှာထည့်ပြီးစားမလို့လုပ်နေတာအဲ့ဒီရှေ့ဆုံးခံရတယ်ရှင်မကတ်တပါဆုံးခံရတော့ဒကမာကြီးကကြည်ပြီးတော့သူကသိတယ်သိတယ်ဆိုတာကဟို သူလာခဲ့တုန်းကတာမင်ညလူစင်းရဲ့ဘဝလာတာလားလူချမ်းသာဘဝလားချမ်းသာတဲ့ဘဝကလာတာဆိုတော့သူ့မျိုးရိုးအဖြစ်အစဉ်တန်းမြင့်တော့အသိဉာဏ်အစဉ်တန်းမြင့်တယ်မှတ်ထားနော်ယုံညံ့တဲ့အလုပ်တွေလုပ်တယ်ယုံညံ့သောအပြောတွေပြောတယ်ဆိုတာအဲ့ဒါယုံညံ့တဲ့ဘဝကလာလို့အသိဉာဏ်အစဉ်တန်းနှိမ့်လို့မှတ်ထားမှတ်ထားသဘောပါလားကိုယ့်အကိုအယုတ်တအနတ္တအကျင့်ယုတ်တွေလောက်ရတာအဟုတ်ထင်မနေကြနဲ့
အဲ့ဒါယုံညံ့နဲ့အကုသို့များတဲ့ပုဂ္ဂိုလ်တွေမှလုပ်တဲ့အလုပ်ရှင်းမလားအဲ့တော့ဒါမြင့်မြတ်တဲ့ပုဂ္ဂိုလ်ကလာတာဆိုတော့သိတယ်ဩရှင်မကတ္တဗကြီးကိုရှင်မကတ္တဗကြီးမှလည်းသိတယ်ဩအရှင်မြတ်ကြီးတဲ့ငါ့စီဆွမ်းခံကြွလာတယ်ထမင်းကွက်လေးအောက်ချလက်ဥကလေးချီဒီအရှင်မြတ်ကြီးဟာအမတန်ဘုန်းကံကြီးမားတဲ့ပုဂ္ဂိုလ်ကြီးရဲ့လှူမဲ့တမ်းမဲ့လူတွေကနတ်ဒေဝတာတောင်တန်းစီနေတာဟုတ်ပြီနော်အဲ့ဒီပုဂ္ဂိုလ်တို့အရှင်မြတ်ကြီးကငါ့စီကြွလာတယ်ဆိုတာတကယ်တော့ငါ့ကိုချီးမြှောက်ဖို့လာတာပဲတဲ့အဲ့တော့ငါ့ကိုချီးမြှောက်ဖို့အတွက်ငါမှာကလည်းသူ့ကိုလှူစရာမွန်မြတ်တဲ့အလှူမရှိဘူးငါမှာဖန်တရားတေမဆေးရတဲ့ဟောဒီခွက်ပေးကြံနေတဲ့ခွက်ထဲကဘာလေးပဲရှိတယ်သမင်းကြိုးလေးနဲ့စားမပါစီမပါအချို့မမပါတဲ့ပုံရည်ဟင်းဟုတ်ပလားယပယုံပအောင်ရည်လို့လည်းခေါ်တယ်တို့ကတော့တို့မြင်သားတဲ့လမ်းရမယ်သွားစို့ပုံရည်ဟင်းဘာဟင်းပုံရည်ဟင်းဆိုတာစီလည်းမထည့်နိုင်ဘူးကျက်သွန်လည်းကျက်သွန်နီလည်းလီးမထည့်နိုင်ဘူးဟုတ်ပလားယပုံရည်ဒီတိုင်းပုံရည်နဲ့စားမပါစီမပါတဲ့ပုံရည်နဲ့သမင်းကျန်းနဲ့တို့စားရမှာဒါလေးလူဖို့ဆိုတာမဖြစ်နိုင်ဘူးတဲ့အရှင်မြတ်ကြီးဟာဘုန်းရှင်ကံရှင်ပါရမီရှင်ကြီးအမတန်ထူးခြားတဲ့ပုဂ္ဂိုလ်ကြီးပါတဲ့ဆိုပြီးတော့ကတော်စွန်းမှာဖရာလောင်းတယ်ပါတဲ့ရှင်မကသမကဒါဆွမ်းခံကြွတယ်ဆိုတာယဟန်နေရဲ့ထုံးစံကတော်စွန်းဆိုရင်ကြွရတော့မှာဟုတ်ပြီနော်ကတော်စွန်းဆိုတာဆွမ်းရပြီကြွရတော့မှာရှင်းနှစ်လမ်းလောက်လမ်းလိုက်တယ်ပြန်ရက်တယ်ရှင်မကသဘာမသွားဘူးအဝိနည်းဒုက္ခဘုက္ခဘာဝနားလည်အောင်ဒါပြောရတယ်နော်နှစ်လမ်းလောက်တော့လမ်းလိုက်တယ်ဒါပေမဲ့ကြောက်ဆိုတော့ဒီတက္ကမကြီးနဲ့ရှင်မကသဘာကြီးရဲ့ဖြစ်စဉ်ဘေးမှာလဲသကြားကြည့်နေတယ်ဆိုတော့အိမ်ထဲကလူတွေလိုက်နှိုးစော်လိုက်တော့သကြားရဲ့နှိုးစော်ကြကြအိမ်ထဲကလူတွေထွက်လာဩရှင်မကသဘာကြီးဆွမ်းခံကြွနေတယ်ဆိုတော့အိမ်နောက်ဖေးမှာဆွမ်းခံနေတယ်ဆွမ်းခံတာသဘောပါလားဟုတ်ကမဘယ်မှာနေတာလို့အိမ်နောက်ဖေးကအဖီလေးမှာနေတာဟုတ်ပြီနော်အဲ့တော့ရှင်မကသဘဘယ်ဆုံးကံကြွအိမ်နောက်ဖေးဆုံးကံကြွနေတာဒီတော့ဒကာမတွေကအဲ့ဒီအိမ်ထဲကဒကာမတွေထွက်လာပြီဩရှင်မြတ်ကြီးကြွလာတယ်ဆိုသူတို့ထဲကမော်မြတ်တဲ့စားပွဲတောက်ဖွဲတွေသူတို့ချက်ပြုတ်ထားမစားတော့မတော့ရသေးတဲ့စားဥစားပြားတွေယူလာပြီးလာလောင်းလက်မခံမင်းတို့တွေ့လာတာမဟုတ်ဘူးလေဟုတ်လားဥစ္စာရှိပြီးသားလူတွေအတွက်လာတာမဟုတ်ဘူးတဲ့ဘယ်သူအတွက်လာတာဟောဥစ္စာမွဲဟုတ်ကလားကံမွဲနေတဲ့ပုဂ္ဂိုလ်အတွက်လာတာဆိုတော့တက္ကမကြီးကကြည့်ပြီးဩအရှင်မြတ်ကြီးနေငါအတွက်ဆင်းရဲလိုက်တာတက္ကမကြီးကသိတဲ့ तू မသိလို့မဟုတ်ဘူးဟုတ်ပြီနော်ကြတော့ဆုံးလှူလိုက်တာလဲသူကဘာကြောင့်လှူလိုက်လဲဆိုသူ့ရဲ့ယုံညံ့နဲ့အစားအစာနဲ့မလှူခြင်းလို့ဟုတ်ပြီနော်ညအရှင်မြတ်နဲ့ထိုက်တန်နဲ့အလှူမဟုတ်ဘူးဒီယုံညံ့နဲ့အလှူမလှူခြင်းဘူးဆိုပြီးတော့သူကမွန်မြတ်တဲ့စေတနာနဲ့ကြတော့ဆုံးဟုတ်ပလားဟဲ့အဲ့ဒါသူ့ထဲကသူ့ကိုကြွေးမွေးထားတဲ့ကျေးဇူးရှင်တွေကထွက်လှူတယ်လက်ခံသလားမခံဘူးဆိုတော့သေချာနေပြီသူလှူတာကိုဆောင်နေတာဆိုတာသိသွားပြီ။ဟိုအရှင်မကသဘာကြီးကလည်းပြောတယ်နင်တို့အတွက်လာတာမဟုတ်ဘူး။ဆိုတော့ရှင်ဖျားတဲ့ကရုဏာကြီးမားလိုက်တာဆိုတုံတုံချီချီနဲ့အာအင်ချီနဲ့နေပြီ။သူ့အတွက်ထမင်းကျိုးလေးအရှင်မြတ်နဲ့ထိုက်တန်နဲ့မွန်မြတ်သောလှူပွဲတော့ဖျားတပည့်တော်မှာမရှိပါဗျာတဲ့။တပည့်တော်စားမဲ့ဟောဒီထမင်းကျိုးကလေးနဲ့စားမပါစီမပါတဲ့ပုံရည်ဟင်းလေးနှစ်ခုသာရှိပါတဲ့အရှင်မြတ်အလူခံတော်မူပါဗျာဆိုပြီးတပိတ်ထဲလောင်းရှင်မြတ်ကြီးအလူခံတယ်အလူခံပြီးတော့တချို့ရှိတယ်လေငါလူလာစားမှစားပါမလားဟုတ်ကဲ့လားဒါငါအတွက်သနာလို့သာလာအလူခံတာပါဟုတ်လောက်ပါဘူးထင်းချင်းထင်းမှာပေါ့ရှင်မကသဘကြီးကမဟုတ်ဘူးအရေးအယောင်ပြလိုက်တယ်ဘေးမှာလဲလူတွေကဝိုင်းလာပြီဒီထမင်းကျိုးလေးလာလူလဲဆိုအားလုံးကစိတ်မကောင်းကြဘူးအဲ့တော့လှူခြင်းနဲ့လက်မခံအဲ့တော့ဒီနားတင်စားမယ်အမှုရာပြဟုတ်ပြီနော်အဲ့တော့ဒကမကြီးကသူ့ရှိတာလေးနဲ့ခင်းပေးဆိုတော့ဒကမကြီးအဲ့ဒီနေတဲ့အဖီလေးဘေးနားတယ်မဲ့မြင့်မြတ်တဲ့နေမြင့်တဲ့နေရာလေးတနေရာမှာအခင်းလေးခင်းပြီအဲ့ဒီနားတင်ထိုင်ပြီးတော့ထမင်းချိုးနဲ့ပုံးရီကိုမြိန်ရှက်စွာစားပြ
冲锋兵，另外一批地的皮，好个啦！啊，要烧卢卡那啦，这个过什么卢卡那啦？阿弥格鲁那吉米吉，哎，那新耶的包谷，内家内的包谷，南巴内的包谷，该天津内说了格鲁那，马他，吉马的格鲁那办新的嘛，老奶奶，新娃搞的话，伊嘛莫名的快不亚奶没亚奶，路没路信不信？苦一样能够背那么的家没把我的车子就要歪你的鞋，咱们不都给了？苦新耶南巴内的，老的人不念开单说了的。好不咯？不罗罗给他们把那黑大爷他爸把你那面耍皮啊，不拉他罗家爷啊穷啊！他们罗给他们把那都看呀，他爸把你那他的话阿龙对的呀罗哈，新业务比了，钱拿务比了，苦大难的呀，他的呀的苦呗。但我罗给他们把那啊弄的人不念开的，啊哪一面孤独的苦比了，但个，现在。你当个罗先都面的有路亚的孤独，面面的孤独，哎，你孤独个里个，你嘛可能那芝麻做呢，他们讲个呢，他们做呢，不一个，双方不一道，这个嘛一比地的偏比地，哎你嘛，努波的那的也好，说努波的那的也好来的嘞，好不咯？哎，那咱那也讲究的呢，好比罗嘛，这个嘛一的。好你看那都看的一样的人说了都看都看的一样的人说了当的一样吗啊叫我们刚给路把皮的啊这个都把咱那没有把路的车打的没皮没皮皮皮没地烂没生气没票没那咱那里路开了啊叫我们刚给路把皮的啊没把你别死逼着谁也得不我们要要了哎，老多网络也提你在说，即当地啊，这困楼嘛，楼开价的，哪哪高木的楼开的，啊，这不话嘛，不是乌鸡给了。哎，当地啊也高涨出来的，当地啊也乌高路来靠的，完了完了。你家这不嘛，你家这不嘛是的，俺说偏心，各种偏几个，碰哪，碰哪招来嘛你的，一对碰哪个偏的，一对个，那咱这八个，都个独立背的。明天要落啊嘛，当地爷爷乌江说了，哎，那么地路面刷偏是下没了，面刷偏爷这边哪里啊皮来的？当地爷爷乌江说了不对了，库克米阿罗就住也江上，啊，为啥不是呀？啊，为啥不是呀？等下他说了，啊，为啥个没地的？啊，江苏、啊江州、啊妈妈，搬家搬地了吧嘞？啊，江苏没地不说了，古都嘛嘞没地。哎，那么了，孤独老年人了，不要比了，孤独的嘛，阿孤独的，怕你的，他比了大些，么了，就么了，阿路，当家了，阿爸不老，路不老陪他的，知道我亲不老骂他的，孤独了，阿孤独，表决嘛表，现在呢，说表过阿孤独了，多罢了。这不那个我骂他的，但把我那不会说了，拉皮包瓜，那但把我那不会我接着搞骂他，都我怕的啦，信要信的啦，哎，那没弄的对，骨头刚我露的什么，那我阿骨头的八个嘛八个，八个了，够骨头露嘛，都面没打住，表哥给的都面没打住的，啊，大皮看个呀，人说的阿骨头的八个了，苦，他贴这么一批白面，没打住，我够弄的。行不啦？闹几楼？当地人的困楼没几个大个，养楼大个，干一干。那说话过面面的不话里要你，他妈过楼他妈过看谁？满面傲清俏，秀恰不看你楼啦？嘛那嘛那，俺个楼行，喏，俺个心都看，俺个追你了，俺追你了，俺摸你了，那说不着。妈那里呢很好清晰你的用念呢都没有阿皮嘎沙的不哇当时阿的不哇哎呀妈那不行了哎呀干一干我是干嘛能干干阿龙个有赛普路阿姆路阿这个人嘛一不给的我一下不是呀
Tengkara surat kanaya, kacau ya. Tengkara pisya. Wenyana surat hari wenyan sekeliri ala tiga tengkara bawa mudira. Di nayoga ala tiga tengkara bawa mudira. Dia orang dia yucin dula. Sejengo. Macam tiga cuci bawa mudila. Nau tala ya na. Dia orang dia mesti nana lea kosi. Dua ratus bawa barajin cuci me. Aswam bagaijin. Senarai. Cuma ji. Yang mana ada, kan kau lalu, kan suruh, kan suruh. Yang mana lalu, hotel ini nih, tak kan gu, kan dia masukan lalu gu dah. Siapa lah? Aku yang mau nih, ni jangan mien. Tua bahala, tercua lah. Siapa siapa di mana lagi dia, mana lagi mana nih? Di doha mana mesti lalu. Mafi mana saji ya, saji bi mula wang kai. Siapa no? Ajaran kau mah, kalau dah lah ya, na dulu we, mesti je madu, na je madu, eh? Tahu apa dah lah? Ajaran kau mah, ajaran senjai mah, tahu apa dah lah? Dah ada ika biu gede kan, dah ika mianu ya lah madi kana. Adi kana ya le teh ni, kuli bawa mah, dana ubaran kani thamalu gula. Lautan kaya kan, wajib kan menolak ni, bapau lah. Lautan kaya kan, wajib kan menolak. Kamu ada jodoh, mewah. Kau lajar apa kau dia? Bapa tak kau kau? Tiada mana? Ima payah sila. Siapa mana lelak ayat ha? Dini dia teh. Dini mana ayat ha kerja yang kucing ti? Ayat ha dong ah. Ha dini dini kau lautan yang kaya kan, wajib kan menolak mah. Aku tu kau long me. Sekubi data bi thala ni lupa ni apa le? Ngadi ni lupa ni apa yang kamu sih kamu nak apa? Aku tu mu mampir siapa lu? Bala, bepi apa masih kena lagi? Tua bala, bepi ada berapa main? Adi seku, adi tadi amnya si ni. Tahu apa lah? Pihon tu mian kaya kan, wasi kan, mana kan? Laut tu mian, laut tu mian, laut tahu. Aku tu kenal, lawan. Kau tu piao. Ini lo laut ni mana? Dah mian suap piat ada nara mana? Ni dia pokok, bukan buzin bini kaim. Bukan medarana, bukan darana, bukan buzin bini. Dama medarana, dama darana, dama. Tangga medarana, tangga, tangga, puzemi, hokala. Eri lo, piadaya tangga u, dege kogu, dege sika, dege puzo ni dia pokok panye. Kaya kamu, wazi kamu, menolak kamu, kantong bahari ma, tila tamari pinjane pizo aw. Siapa? Eyo, acau kau ma, acau kau ma. Jina dalai. Elok tanda yang ada kau mah, acau mah kau ngelu, dega maji bapa dia. Acau mah kau na be, dega apa biro, dega maji ini, aku tinggu. Ya aku ke tu, la biro ngah, alukam biro, dega horan, dega campuhu. Tengah ngah ye, longer de, tombo waga, ame doge de. Si makan tu bahaya badoro. Ame bawaar, longer de, tombo waga, ame dobu de, Yesu gu, acau si lu. Acuh sih lah, okelah. Atengka Yesus lasada. Tahu apa ya lah? Baik. Atengka Yesus gua lasada, dengan maji lo biar biar si makan tu maji pianjua kan? Pianjua tu lor, di dengan maji ya. Sejama piti depe, oh di cici mian lah dek, si mian cia. Ngaya longer dek, tunggu ada nggak balik? Tapi kebubala. Oh, tuga ngaku nabi doa malu dah. Yesus sada kete nabe. Tanya ngaya yongnya ne hari, matan sih ne kuat, kuat kau matan sih nala. Matan sih ne yongnya ne sasa, cuman jo ne bane. Pungye si maba, sa maba, si le maba, sa le maba le. Pungye hingle ku layau pungye share, tungtung share. Ngau kete nawe so piti zikalipsi bi eri nyawe nyani saunan tidua
ตีตั้วတော့ဘယ်ရောက်သွားတော့ဆိုတော့ဒီဘဝတော့สุติมณีตีตั้วပြီตีတယ်ตีတယ်ဆိုတာခန္ဓာဘာနှစ်ပါးခန္ဓာ၅ပါးဆိုတာယုတ်တရားနဲ့ယုတ်ကတပါးနာငါ၄ပါးခန္ဓာဘာနှစ်ပါးအချင်းချင်းယုတ်နဲ့အဲယုတ်နဲ့နှစ်ပါးဒီဖြစ်ပြီးတော့ဖြစ်ပြီးတော့ဖြစ်ပြီးပြတ်တယ်ဆိုတာဟိုဘဝဒီဘဝကူးသလားကူးလို့ရသလားပြောင်းလို့ရသလား အခုလက်ရှိခန္ဓာကြီးကဒီမှာသေသွားတယ်အတုပခန္ဓာကြီးဆိုတော့ရုပ်တင်သေးတာလားနာငောသေးတာလားနာငါအိမ်ထဲမှာကြမ်းနေတာခုနှစ်ရက်ဟုတ်လားအဲ့လိုကြမ်းလို့ရလားရုပ်တင်အတုပဖြစ်သွားတာတဲ့နာငါဒီထဲတွင်ဝဲနေတာရှိလား ရှိတာယုတ်တရားနဲ့ဖြစ်တူဒီလိုသာမှတ်တာကြည်သတိနေကြည်ငါးတော်နေလို့မလို့ငါတို့လိုက်မမီဘူးเนาะအရေးကြီးတာဒိဋ္ဌိပြုတ်သွားဖို့เนาะအဘိဓမ္မာသဘောကဘယ်လိုပဲညာအေးအဘိဓမ္မာတိုင်နေမင်းအဘိဓမ္မာလမ်းအဘိဓမ္မာသွားငါဒီမှာရက်ထဲကဈေးတယ်ဒီဟောနေတာဟုတ်ပြီနော်ယုံနံခန္ဓာဆိုတာဖြစ်ပြီးရင်ယုတ်လည်းပြဲယုတ်ပြက်ပြီးနံကြံတယ်လို့နံပြက်ပြီးယုတ်ကြံတယ်လို့ ဒီနံပဲပေါ်မိဖြစ်တာယုတ်ပေါ်မိဒီယုတ်ကရောခုခင်ဗျားတို့ယုတ်နံယုတ်နဲ့နံအတူရှင်တွဲဖြစ်နေလို့ခင်ဗျားတို့မပုတ်မသိုးသေးတာနံမရှိရင်လည်းဒီယုတ်ကပုတ်သိုးသွားပြီပြည့်လိုက်ရပြီသဘောပါသလားတခါယုတ်ကြီးပဲဟောနေလို့ရသလားနံကြီးပဲဟောနေလို့ဒီယုတ်ကဒီနံကပဲပေါ်မိဖြစ်တာယုတ်ပေါ်မိဖြစ်တာယုတ်ကလည်းဘာသူမီးနေရတာရှင်းသလား အဲ့တော့ဒီယုံနံခန္ဓာကြီးရဲ့သဘောကဖြစ်ပြီးရင်ပြင်းနေလို့ဆိုဒီခန္ဓာဒီသူစင်းရဲ့မရဲ့ခန္ဓာကတော့ဒီမှာကျွေခဲ့ပြီဖြစ်ပြီးတော့ပြတ်သွားတယ်။ဒါမှမဟုတ်သူ့ကိုအကျိုးပေးလိုက်တယ်နေမနာရတိနတ်ပြီပဲလေ။နေမနာရတိနတ်ပြီမှာနတ်သမီးတသိမ်းအချံရန်ရှိတဲ့နတ်သမီးတော့ဖြစ်တယ်။ဟုတ်ပလား။ဘယ်နှစ်ပြီးရောက်သွားလဲ။ နေမနာရတိနတ်ပြည်ဘဏ္ဍာရှိတော်စတုမာရေတာဝရိန္ဒာယာမတုတ်တိတာနေမနာရတိဘယ်ဘယ်အထက်ရောက်ငါးရမြောက်ရောက်နေတာတရားမင်းကဘယ်အထက်မှနေတာဝရိန္ဒာမထာမထတရားမင်းဘယ်မှနေလူပြည်ရဲ့အထက်မှာစတုမာရေနတ်ပြည်ရှိတယ်စတုမာရေနတ်ပြည်ရဲ့အထက်မှာ ดาวรินทร์อခုမြောက်သွားတာနတ်ပြည်ဘယ်နှစ်ထပ်လဲငါးရမြောက်ရောက်သွားတာဆိုတော့တရားမင်းထက်မြင်းနေတော့တရားရှာမတွေ့ဘူးတရားမင်းကဒီကမာကြီးတော့သေသွားပြီတဲ့ဘယ်ရောက်ဘူးလဲသူငရဲပြည်ကြီးလို့ရတယ်ငရဲသလိပ်ဆံပြစ်တာသူတကယ်ပဲလေးပုံကြီးတယ်မတွေ့ဘူးဇတုမာရိနတ်ပြည်သူတိတယ်မတွေ့ဘူးအဲ့တော့သူ့တကောင်ဆင်းသူပြန်ကြည့်မတ်စလာ14ရဲ့နေကောင်းနော်သဘောပါသလား ไอ้ตะกองซีนเนี่ยป่าวเนี่ยลุกจ๋าเออตะกองซีนเนี่ยจี้တော့ตู้ตะกองซีนเนี่ยเว้นมะล่ะหอบล่ะไอ้เออตู้ชาลงไม่ตื้ออแท้นับปี่ตู้ตั้วซิลงไม่เอาตู้อานามาไปตบบาล่ะอแท้สรเปลี่ยนมะมีเยอูลิเอ้อน่ะเนี่ยเบเปลี่ยนลาลงสรเมษวาบยาสิเปลี่ยนลาอะရှင်พญาเนี่ยมะนักกะทะมิ้นโจ้เนี่ยป้องหีหลู่ตั้วแก่เนี่ยโหน้วนบ้าเนี่ยตะกะมาจี้เตบี้เด้เบยอกตั้วไปลง ဟာတကြကံအတိုင်းတို့ပေးတာပေါ့ကွာဘာတိုင်းတကယ်ကဒီဒကမာကြီးဘယ်သွားတော့မှာလဲတင်ဦးသွားမှာသူ့ရဲ့အကြောင်းကံရဘယ်သွားမှာအခုဘယ်သွားကယ်လိုက်တာရှင်မာကသဘာကြီးကလာပြီးတော့အာသနကံလေးပြောင်းပေးတယ်ဘာလေးပြောင်းပေးတာခုခင်ဗျားတို့သေကံနီးကြရင်ဂရုကံဆိုတာရှိတယ် အခုအာဟုသူအရာပြောတော့အမိတတ္တကံအဖတတ္တကံဖရာသွေးစင်တရားသွေးလုတ်တက္ကံယဟနာသွေးတတ္တက္ကံသံဃာသင်္ခရက္ကံမရှိဘူးလားအဲ့ဒီကံ၅ပါးကျူးလွန်ထားတဲ့ပုဂ္ဂိုလ်ကတော့သေချာတယ်ပြင်လို့မရဘူးမေသွားမလို့အဲ့လိုကြီးမားတဲ့ကံမဟုတ်ရင်အာစိဏကံကိုသူတော်ကောင်းတို့နေ့စဉ်တရားပွားများပါတရားအထုတ်ပါမပြောဘူးလားအဲ့ဒါအာစိဏကံ
အာစိနကံအာကောင်းနေတဲ့ပုဂ္ဂိုလ်ကြတော့သေကံဤကိုယ်ယုံနံကိုယ်ယုတ်ကိုယ်နံကိုယ်ခန္ဓာကိုယ်ဝိပဿနာရှုပြီးသိလို့ရမရအေးအမြဲတမ်းဗုဒ္ဓံတို့သတိပွားများနေတဲ့လူကလည်းဗုဒ္ဓံတို့သတိကုသိုလ်အာယုံပြုပြီးသိလို့မရဘူးလားအဲ့ဒါအာစိနကံဟုတ်ပြီနော်အဲ့ဒါလိုမှမဟုတ်ရင်ဟိုဘက်ကကထတာဆိုတာခင်ဗျားတို့ဘဝများစွာကတန်တရာကပြုလာတဲ့ကံတွေအခုဒီတမကြီးကိုငရဲအကျိုးပေးမယ်ဆိ
ုဘာလဲဘာလဲဘာလဲပြောင်းလိုက်တဲ့အာယုဒီမှာရှင်မာကသဘာကသူ့မျိုးမို့လို့လာကြဲမဲ့လို့ရှိတယ်နင်တို့မျိုးဘယ်သူရှိတော့သောပါလားအဲ့တော့ဘယ်ဘုန်းကြီးလာကြဲမလို့ကြဲလို့ရမလားကြဲမဲ့ဘုန်းကြီးရောဆင်းသိရှိလားစာချုပ်ချုပ်ထားလို့ရလားခင်ဗျားတို့ဒေဂန်ဒီအဲ့ဘုန်းကြီးကလာမယ်လို့ပြောလို့သောပါလားဒကာကြီးတယောက်ရှိတယ်ဦးစင်ဟိုးရိတ်သားကြီးမှနေတော့ကသင်္ကန်းဝခါစားတဝါသူကအဲ့ဒီမှာတရားနာပြီးတော့ရှင်ဘုရားတရားတပည့်တော်တို့တဝါဆိုတာဥဒ္ဓမင်္ဂလစဟောငါသာရှိသေးတယ်အဲ့ဒီမှာအဲ့ဒီဒကာကြီးကတရားနာပြီးတော့ရှင်ဘုရားတပည့်တော်သေနီးသင်ပေးပါသူသင်ပေးတယ်သင်ပေးပြီးတော့ရှင်ဘုရားဘဏဝါရှိပြီးတော့ကျုပ်တဝါပဲရှိသေးတယ်ဒါဆိုသူအိမ်လိုက်ခဲ့တယ်ရန်ကုန်ပြန်မယ်ဘာကိစ္စတော့ဆိုတော့တပည့်တော်သေတော့မှတဲ့ကင်ဆာဖြစ်နေတာအလုံးစုံနေရရင်6လပဲတဲ့အဲ့6လကအိမ်မှာနေပြီးပါတဲ့သေကန်ဤတရားဟောပေးမယ်လို့ရှင်းအောင်လို့ဟဲ့ကျုပ်ကဘာထင်နေလို့တော့ဘယ်တော့မှကျုပ်တယောက်တည်းအတွက်အလုံးမလုပ်ဘူးကျင်းလားဓသာသနာအတွက်လာတာရှင်ပြားတယ်တပည့်တော်ဘယ်တော့လူမှမဘယ်ရွေးလူမှမလေသူပြောတာတွေတော့စုံလို့ပေါ့လေနောက်သူကြီးရှာတယ်ရှင်ပြားဒီလိုစိတ်တတ်မရှိဘူးဆိုတော့သိတယ်ဂွေလေးတော့ပေးပါဆိုတော့မှသေကန်ဤနှလုံးသွင်းဖို့ဂွေလေးတစ်ခုပေးလိုက်အဲ့ဒါနဲ့ပဲသူသေသွားပဲနောက်ပြန်လာတော့သူမိသားစုလာပြီးတော့ရှောက်ထားပါအဲ့တော့တေဂန်နီးအဲ့ဒါလို့အယံသင်းဖြစ်အောင်ဒီဆရာတော်ကဲပါဟိုဆရာတော်ကဲပါလှုပ်ထားလို့ရမလားအခုခင်ဗျားတို့ကအာတန်ကံပြောင်းပေးမဲ့ပုဂ္ဂိုလ်မရှိရင်အာစိန်ကံအာကိုရဘာအာကိုရမလဲအာစိန်ကံဆိုတာကိုယ်အမြဲလေ့ကျင့်ပွားများအားထုတ်ထားတာမရှိရင်ပြင်လို့ရမလားအခုဒီမှာသေချာနေပြီဒကမာကြီးပြင်သားမပြင်နိုင်ရင်ပဲသွားမှာအခုတော့ရှင်မာကသဘာကြီးကတိတဲ့ပုဂ္ဂိုလ်နောက်အကြောင်းကျိုးဆက်ကလည်းရှိနေတော့သူ့ရဲ့သုံးဘဝကမိခင်တော်ခဲ့မှုတဲ့ပုဂ္ဂိုလ်မို့လို့လာပြီးတော့အာရမဒီသမင်းကျိုးဆွန်းခံစားပြီးတော့ဖုံးပေးပြလိုက်တဲ့ကုသိုလ်ရှိတော့ဒီဒကမာကြီးပဲရောက်သွားဘယ်နှပ်ပြီနေမာနရတိသူ့ထက်မှပရနိမိတဝတ္တဝရီတပည့်ပဲကြံတော့တယ်ရှင်းတယ်နော်အလွန်ကြီးကျယ်တဲ့စည်းစိမ်ပိုင်ရှင်ဖြစ်သွားတယ်အဲ့ဒါမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကတကြားတဲ့ကံအတိုင်းသွားပြီ။ဘာအတိုင်းသွားလဲ။အဲ့ဒါတပည့်တော်ရှာမတွေ့လို့ဖရားတဲ့ဘယ်ရောက်နေလဲလဲဆိုတော့ဘယ်ရောက်နေ။နေမာနရတိနတ်ပြီမယ်ဆိုတော့ဓမ္မကြီးကဟိုကကိုယောင်ကိုဝါတွေတောက်ပစွာနဲ့တခါတဲ့သသိန်းတော်နတ်သမီးအချံရံနဲ့သူမြတ်စွာဘုရားရှိမောကိုညညချမ်းမှာဆင်းလာ။အဲ့ဒါတကြားကြည့်လိုက်တော့ဩ။သမင်းကျိုးလူတဲ့ဓမ္မကဘယ်ရောက်သွား။နေမာနရတိရှင်းသလား။အဲ့တော့သူကျေးဇူးကိုသူကြည့်ပြီးတော့သူဘာကြောင့်လဲဆိုရှင်မကသဘကြီးကျေးဇူးဆိုရှင်မကသဘကိုလျှောက်ထားဖို့လာရင်းနဲ့မြတ်စွာဘုရားနဲ့အတူရှင်မကသဘကြီးရှေ့မောက်မှာသူ့ရဲ့ကုသိုလ်သူပြုခဲ့တဲ့ထမင်းကျိုးကုသိုလ်သူ့ကိုကယ်တင်လိုက်တဲ့သံဃာဂုံကျေးဇူးဘာကြောင့်ဘာဂုံကျေးဇူးအဲ့တော့ဘုရားဂုံတရားဂုံသံဃာဂုံကိုသကြားမင်းရှေ့မှာတင်လျှောက်ထားပြီးတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကအဲ့ဒီတက္ကမကြီးလျှောက်ထားချက်တွေကိုအများတတ္တဝါတွေသိဖို့ပြန်ပြီးတော့တရားဟောဟုတ်ပြီနော်ဒီတော့အနှဲငယ်များလောက်လေးဒါနာပဲဆိုပြီးပော့ဆာနေလို့ဒါဖြင့်သူတော်ကောင်းတို့ကုသိုလ်ကောင်းမှုနေ့စဉ်ပြုဖို့လိုအပ်မလို့อ่ะနေ့စဉ်ပြုမထားနိုင်ရင်သေကနေ့မှပြင်ကျင်ပါတယ်ဆိုလို့ရှင်းနဲ့သလားဒီမှာကြည့်တော့ရှင်မာကသဘာကြီးရဲ့ကျေးဇူးကြောင့်ဒီပုဂ္ဂိုလ်ဟောဒီနတ်သမီးဟာထမင်းကျိုးကလေးလှူပြီးတော့ဒါမို့ခုနကအာစာမဒါယိကာဝိမာနာထမင်းကျိုးလှူပြီးတော့နတ်ပြည်ရောက်သွားတဲ့ဒကမဟုတ်ပလားအဲ့တော့အဲ့ဒီဒကမကြီးပြန်လာပြီးရှင်မာကသဘလျှောက်တယ်မြတ်စွာဘုရားကတရားဟောတယ်တရားဟောတော့နတ်ပြည်ရောက်သွားတဲ့ပုဂ္ဂိုလ်ဆိုတော့ကံလဲထက်တယ်ညံလဲထက်တယ်ချင်းတော့ခန္ဓာဘယ်နှပါမြဲသလားမမြဲဘူးလားဖြစ်ပြီးတော့တန်တရားတစ်ခွင်းမှာခန္ဓာနဲ့တန်တရားလည်းနေသေးသေးချမ်းသာမလားဆင်းရဲမလားခန္ဓာမှန်ရင်ဘာသစ္စာသိတဲ့ဉာဏ်ကဟော
พระญาติยาฮ้อไล่ตาเนี่ยพระสุตะกมายีเนี่ยตัตตวะฤาญาสว่าตอดตาบันดีตัวชิดตองลีตองตัตตวะฤาจุตั้นวนหุบล่ะเฮ้ยเอ้าแม่ผู้เลยไม่อยากอูล่ะนับพี่ยอก้าวล่ะอลูลูยามล่ะยามครับเชิญมากะตะบะโลแกตินชิญเหมี่ยวลูกยามครับตะเพิ่นบุดุกูบุดุอากู กูได้นับพี่ยาวลุลุก็ไม่อยากอูล่ะสิ้นซาผีเนาะกูได้นับพี่ยาวลุลุก็ไม่อยากอูล่ะนิพพานยောက်ฉิงก็บุดุพอมาหมู่ดีล่ะคู่เค้าเค้ารู้มานิพพานยောက်ไหนเนี่ยอาจารย์สิล่ะไม่ใช่ครับหึกูนิพพานยောက်ไหนเนี่ยอาจารย์สิล่ะ ดีจ้าล่ะยုံล่ะอาลုံးนิพพานยောက်ไหนไม่ยောက်ไหนอาลုံးมาอขွင့်เยดั้นดูชื่อเด้ตู่หมู่งาหมู่ยกย่อนี่แหละไม่ทีเนี่ยดิแท้ซินเย่ได้หลูนี่ยောက်บ่มล่ะหึฉันตาได้หลูอ๋อซินเย่ล่ะฉันตาได้ใส่ล่ะไม่มาดิยောက်บ่มล่ะหึอ๋อจี้เจ๋นนี่ล่ะ ยောက်บ่มล่ะตีจ้าล่ะยောက်ล่ะยုံเนาะครับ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 คร
ဘာပြနေမှာတော့မသိဘူးအဲ့ဒါလဲအယူကပြောအဘောတွေလိုက်သုံးနေတာပဲเนาะခင်ဗျားတို့ပဲသုံးကြောက်ကတော့မသုံးဘူးเนาะဘာစံပြဘာပြဟင်ခင်ဗျားပြောဘာတွေရှိလို့ဘာတွေစံပြလို့အဲ့တော့အားလုံးနေပါရောက်နိုင်တဲ့အကြောင်းရှိမရှိရှိပါရဲ့ဗျာပြေဆုံးမပြေဆုံးပြေဆုံးပါရဲ့ဗျာအခုဖရာသာသနာနဲ့မတွေ့ဘူးလားတွေ့ပါရဲ့ဗျာလူဖြစ်ကော ကိုနားလည်မဲ့စကားနဲ့ဟောတာတဲ့ပုဂ္ဂိုလ်ဒါလည်းအရေးကြီးတယ်ပိဋကစုံဘုံပါဠိတော်တွေအစုံစုံရှိကိုမတလုံးမှမဖတ်တတ်ဖက်နဲ့ဘာသိမလို့သဘောပါတယ်နော်ခုခင်ဗျားတို့နားလည်တဲ့ဘာသာစကားနဲ့တရားဟောတာတဲ့ပုဂ္ဂိုလ်ရှိမရှိဟုတ်ပြီထောင်တတ်တဲ့နားရောတေချာတယ်နော်ကောင်းတာလုပ်ရင်မကောင်းတာလုပ်ရင်ယုံသလားအခုသမင်းကျိုးလေးအနေငယ်မြလူတာနဲ့နေမာတာတိတိနတ်ပြည်လဲရောက်တယ်မဲ့ဖို့န
လုံးသိမလုံးသိကောင်းမှုမပါဘဲနဲ့နိဗ္ဗာန်ရောက်တယ်ဆိုတာဒါမျိုးဒါနသီပင်လျင်ပဲနိဗ္ဗာန်ကိုရောက်နိုင်မရောက်နိုင်မဲ့ညာကိုရနိုင်မရနိုင်နိဗ္ဗာန်ကိုရောက်နိုင်မရောက်နိုင်ကျင်းနဲ့သလားဒါဖြင့်ရောက်နိုင်အောင်ရောက်အောင်ကြိုးစားဖို့လိုအပ်မလိုအပ်ဒါဖြင့်အားလုံးမှနိဗ္ဗာန်ရနိုင်တဲ့အခွင့်အရေးရှိတယ်ဒါဖြင့်အကုန်ရောက်ကြမှာလားဘယ်လိုလူရောက်မှာလဲအားထုတ်တဲ့လူမှအားမထုတ်ဖဲနဲ့တော့ကျင်းရသလားရောက်နိုင်တဲ့အခွင့်လန်းခြင်းတော့အတူတူပဲခင်ဗျားတို့ဘယ်သူမှမရောက်ဘူးခုဘုရားယရနာရှိမရှိအဘုရားသည်လောကအကျိုးကိုဆောင်နိုင်မဆောင်နိုင်ယုံသလားယုံသလောက်ရောက်မယ်မထာမထာကိုယုံသလောက်ပဲရောက်မှာမဂ္ဂင်၈ပါးတရားသည်ချမ်းသာကိုပေးနိုင်မပေးနိုင်တရားနဲ့နေတဲ့ပုဂ္ဂိုလ်တရားနဲ့လျော်တဲ့ကာယကံဝစီကံမနောကံအာထုတ်နေတဲ့ပုဂ္ဂိုလ်သည်ပြစ္ဆုတ်ပန်တန်တရားချမ်းသာမှုရနိုင်မရနိုင်ယုံသလားဘယ်လောက်ချမ်းသာမလို့ယုံသလောက်ချမ်းသာမယ်ပြန်ပြောမထာမထာအလကားပြောနေတဲ့စကားမဟုတ်ဘူးနားထောင်ကောင်းအောင်ပြောနေတဲ့စကားမဟုတ်ဘူးနော်ဘယ်လောက်ချမ်းသာမလို့တရားပေါ်မှာယုံကြည်သလောက်ပဲချမ်းသာရှင်းသလားတန်ခါသည်ခင်ဗျားတို့အတွက်ကောင်းမှုစိုက်ပျိုးရလေယာမြေကောင်းဖြစ်မဖြစ်ဒါဖြင့်ကောင်းမှုတွေရနိုင်မရနိုင်ဘယ်လောက်ရယုံသလောက်ပဲရမယ်ကျေနပ်သလားသဘောပေါက်သလားသာသနာဘယ်မှာတည်
Yong ji du ye na long da ma di de. Bian biyo. Hiya diya tanga bo ma kamiya ro na long da re ga yong da lao a chu. Bi ma. Shin da la. Dabi ta da na su ra api ma di da la na long da re ma di da. Dabi kamiya ro e ma paya shi da la. Dabi ku re ma bo. Si ao. Padu za ka na thao. Kamiya ro e ma te ya shi da la. Te ya ya da na shi da la. ชี้เองน่ะอัจฉินญ์ปล่อยสู่ศาสนะเนี่ยเตียเนี่ยหลิ่วจะเยล่ะด่าๆๆหุบล่ะเตียเนี่ยหลิ่วอ่องปล่อยสู่ศาสนะจะล่ะไนเตซีนินลุ้นนี่จะล่ะสู่ล่ะบดุโกบดุวุยบ้านไนเตซีนินปล่อยนี่จะเตียเอาถั่วตัวเตียเอาเต็นปล่อยเลยสู่ไอ้ไอ้มาเตียจีนะล่ะดาภิอาจารย์ก้าวมาพาส่องเนี่ย เตียส่องเนี่ยแกดิเดมายุแกตัวล่ะชิมากัตตมะแกตัวล่ะเตียแกบ่เอ้ตูปิ้วตัวได้กุตุเตียกุตุสิทธิ์กุตุกันเตียกะแกว่าล่ะดาภิอะคูได้ขะมะรู้อ่ะปกโกอากูอ่ะมาล่ะเตียอากูอ่ะดาภิตริฐาปัญญาเนี่ยจิบะดุโกบะดุจิมากุโกจิขันธะบะนะบะเมียนล่ะบ่เมียกูล่ะดิแท้มาบ่อู่แม่ปกโกบ่อู่อ่องต้าซะ อภิเมวตาไคเสียตมะตาไคพญาตาไคย่ะมะล่ะโอจิงตันเยอะคู่นี้ไดขะมะรู้มวยปี้กระเดะกะเยโอจิงเตยากะฉุกไก่ทาตุละกะล่อยะล่ะโอปี้เยนามานามามะปูเนอะคู่ตอๆตองนากูญะตุยดูซีโจนะโลหอกะล่ะจอกกะมะนาได้กูล่ะ นาบี้เนาะเตชะบี้อติมะอู้กินอติมะอู้กินดาဖြင့်ตริฐาอติฐาเอ้อအခုဒီမှာဝိမာဏဝတ္ထုမှာလာတဲ့ဝတ္ထုကလေးထမင်းကျိုးလေးလှူယုံတဲ့နတ်ချမ်းသာရပြီးတော့နိဗ္ဗာန်မဲ့ဖို့ရသွားတဲ့ပုဂ္ဂိုလ်တွေရှိတယ်ဆိုတာယုံသလားဒါဖြင့်အခုခင်ဗျားတို့မှာကုသိုလ်ကောင်းမှုတွေအားထုတ်နိုင်စွာ ဒါနတွေရောမလုပ်နိုင်ဘူးလားသီလတွေရောတရားဘာဝနာအားထုတ်နိုင်တဲ့အခွင့်အလမ်းရောဒါဖြင့်ဒီအခွင့်အရေးတွေလက်လွတ်ခံကြမလားရအောင်ယူကြမလားဒါဖြင့်စီစိမ်ဥစ္စာကအဓိကလားသီလသမာဓိပညာအဓိကလားယာဓုကုံတိန်ကအဓိကလားသီလသမာဓိပညာအဓိကလားဒါဖြင့်သီလသမာဓိပညာဘယ်မှာကိန်းအောင်ကိုယ်နှလုံးသားမှာကိန်းအောင်အားထုတ်နိုင်မှတရဏဂုံ 3 ပါးကိန်းတဲ့ပုဂ္ဂိုလ်မှဘယ်ရောက်မှာနိဗ္ဗာန်ရောက်မှာကျင်းနေသလား ဒါဖြင့်သတိထားဘသူတရားပြက်ပြက်ကိုမပြက်စေနဲ့ခန္ဓာဘာနှစ်ပါးဖြစ်ပြီးရင်ကဲဖြစ်ပြီးပြက်တာဘာသစ္စာသိတဲ့ဉာဏ်ကသေတာကနောင်ခန္ဓာမလာတာကသစ္စာဘာနှစ်ချက်ကနေအဲ့ဒါသစ္စာ၄ချက်တပြိုင်တည်းကိမ့်မှသာလေးရင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်စားသောတတိ မလျှော့သောဇွဲလုံးလဝရိယကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာဒုက္ခကလက်စသိမ့်နိုင်အောင်ကြိုးစားကြပါစို့လို့လေးစားစွာနဲ့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့ပဲနားကြစို့